မိထီလာမြို့နယ်မကြီးကျောက်ရွာမှာဇန်နဝါရီလ4ရက်နေ့က82ကြိမ်မြောက်လွတ်လပ်ရေးနေ့အထိမ်းအမှတ်မြမရိုးရာမြင်းစီးပြိုင်ပွဲကျင်းပခဲ့ပါတယ်။အခုလိုကျင်းပရတာဟာမြင်းစီးအားကစားဖွံ့ဖြိုးတိုးတက်စေဖို့ရည်ရွယ်ပြီးတော့အခုပွဲကိုတနိုင်ငံလုံးဖိတ်ခေါ်ပြီးပြုလုပ်ခဲ့တာဖြစ်တယ်လို့မြင်းစီးပြိုင်ပွဲပွဲကော်မတီဥက္ကဋ္ဌကပြောပါတယ်။အခုလိုမြင်းစီးပြိုင်ပွဲကိုမိထီလာမြို့မှာကျင်းပပြုလုပ်လာခဲ့တာဟာကြာပြီဖြစ်ပြီး2013ခုနှစ်နောက်ပိုင်းကစားလို့အကြောင်းအမျိုးမျိုးကြောင့်လေးနှစ်လောက်ရနာထားခဲ့ရတယ်လို့ဆိုပါတယ်2018ခုနှစ်လောက်ကစတင်ပြီးပြန်လဲကျင်းပတာလို့လည်းပြောပါတယ်အခုကျင်းပတဲ့မြင်းစီးပြိုင်ပွဲကိုဇန်နဝါရီလ2ရက်နေ့ကစတင်ကျင်းပနေတာဖြစ်ပြီးအကြီးတန်းအငယ်တန်းမြင်းတုံးစီးပြိုင်ပွဲနဲ့ခြေအသားကျမြင်းစီးပြိုင်ပွဲဆိုပြီးပြိုင်ပွဲ3မျိုးကျင်းပခဲ့ပါတယ်နယ်ပေါင်းစုံကလာရောက်ရှင်ပြိုင်ကြတယ်လို့လည်းသိရပါတယ်ပြိုင်ပွဲတစ်မျိုးစီအတွက်ပထမစု5သိန်းဒုတိယစု3သိန်းနဲ့တတိယစု2သိန်းဆိုပြီးစု3စုချိမြင့်ပါတယ်ရှင်ရခိုင်ပြည်နယ်ဘူးသီးတောင်မြို့နယ်တောင်ပိုင်းသစင်းမြိုင်ကျေးရွာအနီးရှိနယ်ကြားဆောင်စခန်းမှနယ်ကြားဆောင်ရဲ2ဦးကို WY စိတ်ကြွဆေးပြားတွေနဲ့ဖမ်းဆီးရမိခဲ့တယ်လို့ AA ကဇန်နဝါရီလ4ရက်နေ့ကသတင်းထုတ်ပြန်ပါတယ်။ဘူးသီးတောင်မြို့နယ်သစင်းမြိုင်ကျေးရွာနယ်ပင်ရှိရွာအကြားမှာဇန်နဝါရီလ2ရက်နေ့ကမတင်ကားပွဲလူ4ဦးကိုရခိုင်တပ်မတော်ကနေခေါ်ယူစစ်ဆေးရမှာလက်နက်တွေနဲ့ခုခံကာကွယ်ပြီး2ဦးကလွတ်မြောက်သွားတယ်။ကျန်တဲ့အရှင်ဖမ်းဆီးရမိသူ2ဦးဟာသစင်းမြိုင်နေကြားဆောင်စခန်းကတက်ကြက်အောင်ကြော်နဲ့တက်သားဝင်းမိုးတန်းဆိုပြီးထုတ်ပြန်ချက်မှာပါရှိပါတယ်။အဲ့ဒီနေကြားဆောင်ရဲနှစ်ဦးမှာဇေဒီပြင်းရဲစခန်းကလစာသွားထုတ်ပြီးပြန်လာတဲ့ AA အဖွဲ့ထံတိုက်ခိုက်မှုခံရကြောင်းတက်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့မှအတွင်းမှုဗိုလ်မှူးချုပ်ဇော်မင်းထွန်းကပြောဆိုထားပါတယ်။သစင်းမြိုင်ကျေးရွာဟာရသေးတောင်မြို့နယ်အငူမော်စိတ်ကမ်းနဲ့ဘူးသီးတောင်မြို့ကိုသွားရလမ်းမှာတည်ရှိနေပြီးအငူမော်ကနေမိုင်40ကွာဝေးပြီးတော့အင်ဂျီ30လောက်ရှိတဲ့ကျေးရွာတစ်ခုဖြစ်ပါတယ်ရှင်။ရခိုင်ပြည်နယ်ကြောက်တော်မြို့မှာ AA တပ်ဖွဲ့ဝင်တဦးကိုဇန်နဝါရီလ2ရက်နေ့ညကကြောက်တော်မြို့နယ်တွင်လုံခြုံရေးဆောင်ရွက်နေတဲ့တပ်မတော်စစ်ကြောင်းတစ်ခုကဖမ်းဆီးရမိခဲ့တယ်လို့ဇန်နဝါရီလ3ရက်နေ့ကတပ်မတော်ကသတင်းထုတ်ပြန်ပါတယ်။ဖမ်းဆီးရမိသူဟာကြောက်တော်မြို့နယ်ကျိန်ချောင်းကျေးရွာမှာအောင်ဆန်းဦးဆိုသူဖြစ်ပါတယ်။ဖမ်းဆီးရမိခဲ့သူမှာရခိုင်တပ်မတော် AA အဖွဲ့မှာတာဝန်ထမ်းဆောင်နေပြီးမဟာကံကြီးရှင်ဖရာအနီလုံုံရေးဆောင်ရွက်နေတဲ့တပ်ဖွဲ့ဝင်တွေရဲ့လှုပ်ရှားသွားလာမှုတွေကိုစုံစမ်းသူဖြစ်ပါတယ်။ဖန်စီယာမိချိန်မှာမူရစေဝါသုံးဆွဲထားတာကိုစစ်စစ်ချက်အရာတွေ့ရတယ်လို့သတင်းထုတ်ပြန်ထားပါတယ်။ဖန်စီယာမိသူကိုတရားဥပဒေနဲ့အညီဆောင်ရွက်နိုင်ရေးကြောက်တော်မျိုးမရဲစခန်းကိုစနစ်တကျလွှဲပြောင်းအနှံ့သွားမယ်လို့တပ်မတော်ကာကွယ်ရေးဦးစီးချုပ်ယုံကထုတ်ပြန်ကြမှာပါရှိပါတယ်ရှင်။အယဝရီတိုင်းပသိမ်မြို့အမှတ်၄ရပ်ကွက်မှာရှိတဲ့တိုင်းဒေသကြီးအစိုးရအဖွဲ့ရုံးကိုဇန်နဝါရီ5ရက်နေ့နေ့လယ်ပိုင်းကကံကြီးတော့တပိတ်မောက်အလုပ်သမားတွေကဝန်ကြီးချုပ်နဲ့တွေ့ဆုံခွင့်ရဖို့လာရောက်တောင်းဆိုခဲ့ပါတယ်။အခုလိုတောင်းဆိုရတာဟာချိုးဖောက်ခံနေရတဲ့အလုပ်သမားအခွင့်အရေးတွေကိုတွေ့ဆုံပြောပြဖို့အတွက်လို့အလုပ်သမားတပိတ်ခေါင်းဆောင်တဦးဖြစ်တဲ့မတ်စုပုံချစ်က DVB ကိုပြောပါတယ်။အစိုးရရုံးရှိမှာအခုလိုအလုပ်သမား150ကျော်ရောက်ရှိလာချိန်မှာတာဝန်ရှိသူတွေကဒေသန္တရအမိန့်အရာနေလို့မရကြောင်းလာရောက်ပြောဆိုခဲ့ပေမဲ့အလုပ်သမားတွေကဝန်ကြီးချုပ်နဲ့မတွေ့ရမချင်းအဲ့ဒီနေရာကနေဖယ်ပေးမှာမဟုတ်ဘူးလို့ဆိုပါတယ်။တာဝန်ရှိသူတွေကဒေသန္တရအမိန့်ကိုဖတ်ပြပြီးနောက်မှာတော့ရဲတပ်ဖွဲ့အင်အား30နဲ့အတူလုံခြုံရေးနေရာချထားမှုတွေပြုလုပ်ခဲ့ပါတယ်။ဒီဇင်ဘာလ9ရက်နေ့ကနေစတင်ဖြစ်ပေါ်ခဲ့တဲ့ကံကြီးတောင်မြို့မှာရှိတဲ့ဟွာမုံအထယ်ချုပ်ဆက်ယုံအလုပ်သမားတပိတ်နဲ့ပတ်သက်ပြီးလွှတ်တော်ကိုယ်စားလှယ်တွေဒေသခံအာဏာပိုင်အဖွဲ့အစည်းတွေကဝင်ရောက်ညှိနှိုင်းခဲ့ပေမဲ့အလုပ်ရှင်နဲ့အလုပ်သမားကြားခုထိပြေလည်မှုမရသေးပါဘူးရှင်။မန္တလေးအပြည်ပြည်ဆိုင်ရာလေဆိပ်မှာတရုတ်နိုင်ငံသားတယောက်စီကနေမူရစ်ဆေးကျပ်သိန်း1400ကျော်ဖို့ဖမ်းဆီးရမိခဲ့ပါတယ်။တရက်ဦးမြို့နယ်မန္တလေးအပြည်ပြည်ဆိုင်ရာလေဆိပ်မှာဇန်နဝါရီ4ရက်ညနေပိုင်းကထိုင်းနိုင်ငံသူဝနဘုံမီလေဆိပ်ကိုထွက်ခွာမဲ့ခရီးသည်တွေကိုစစ်ဆေးရှာဖွေရမှာတရုတ်နိုင်ငံသားတဦးစီကနေ WY စာတန်းပါပန်းအောင်စိတ်ကြွမူရစ်ဆေးပြားအမြောက်အများရှာဖွေတွေ့ရှိခဲ့တာဖြစ်ပါတယ်။ခီးဆောင်အိတ်ထဲက WY စာတန်းပါပန်းရောင်စိတ်ကြွဆေးပြား2,800ပြားကိုသိမ်းဆီးရမိခဲ့တာပါ။မူရစေဝါတယ်ဆောင်လာတဲ့တရုတ်နိုင်ငံသားမစ္စတာယွန်နန်ချန်းကိုလေဆိပ်နယ်မြေရဲစခန်းမှာအမှုဖွင့်ဖမ်းဆီးခဲ့ပါတယ်ရှင်။တဝဲခရိုင်လောင်းလုံမြို့နယ်မောင်းမကန်ကမ်းခြေရှိ DDPC ကုမ္ပဏီကမြေအားအသုံးပြုခွင့်ရထားတဲ့မောင်းမကန်ဟိုတယ်အရီယာတွင်ဆိုင်ကမ်းတွေဆောက်လုပ်ပြီးမောင်းမကန်ရွာမှာနေထိုင်သူတွေကိုအခမဲ့ဈေးအောင်ချခွင့်ပေးဖို့စီစဉ်နေပါတယ်။ဆိုင်ကမ်းဆောက်လုပ်ဖို့တန်တာခေါ်ထားပြီးပြီဖြစ်လို့ရက်ပိုင်းအတွင်းဆောက်တော့မယ်လို့ဒဝဲအများပိုင်ဖွံ့ဖြိုးတိုးတက်မှုကုမ္ပဏီလီမိတက်
DDPC ဒုဥက္ကဋ္ဌဦးကျော်ဝင်းကပြောပါတယ် February လဇယ်လောက်မှာစရောင်းခွင့်ပြုနိုင်မှုမှန်းထားကြတယ်စိုက်ဖွင့်လေရောင်းချသူတွေယနေ့ငွေလိုအပ်ရင် DDPC ကမ္ပဏီရဲ့အသေးစားချင်းငွေဌာနနဲ့ချိတ်ဆက်ဆောင်ရွက်နိုင်ပါတယ်ရောင်းချခွင့်အဆိုပြုလွှာဖြည့်စွက်ဖို့ကိုတော့ January လ 15 ရက်နေ့နောက်ဆုံးထားပြီး ဥယျာဉ်ထွန်ရွှေရည်လင်းရတနာဆိုင်ကိုပေးပို့ရမှာပါအိမ်တောင်စုတစုကိုအဆိုပြုလျှောက်လွှာတစ်ခုသာလျှောက်ထားရမှာဖြစ်ပြီးဆိုင်ကန်း900ခွင့်ရသူဟာတစ်နှစ်သက်တမ်းရောင်းချခွင့်ရမှာဖြစ်ပါတယ်နောက်နှစ်သက်တမ်းအတွက်တော့ပြန်ပြီးမဲနှိုက်ရမယ်လို့သိရပါတယ်ဒဝယ်မြို့ကမျောကင်းတရာအနီးရှိ DDPC Shopping Center အနောက်ဘက်မှာလဲဆိုင်ကန်း130ဆောက်လုပ်ပြီးအခမဲ့ဈေးရောင်းခွင့်ပြုထားပါတယ်ရှင် ကတောင်မှာမူရစေဆွဲလူငယ်တွေကိုအုတ်ထင်းသူတွေနဲ့တိုင်ပင်ပြီးရန်ကုန်စိတ်ကျမ်းမာရေးဆေးရုံကိုဒီဇင်ဘာ၄ရက်နေ့ကပို့ဆောင်ပေးလိုက်တယ်လို့အန်ဝါရက်ကွက်အုပ်ချုပ်ရေးမှူးဦးစော်မင်းကပြောပါတယ်ဆေးပြက်စေခြင်းနဲ့မိဘအုတ်ထင်းသူတွေရဲ့သဘောဆန္ဒနဲ့စိတ်ကျမ်းမာရေးဆေးရုံကိုဆက်သွယ်ပို့ဆောင်ပေးတာဖြစ်ပါတယ်ဆေးရုံကိုပို့ထားခြင်းပေမဲ့ငွေကြေးမတတ်နိုင်သူတွေအတွ
အခုလိုပို့ဆောင်ပေးတာဟာဒုတိယအကြိမ်အဖြစ်6ဦးပို့ဆောင်ပေးတာဖြစ်ပါတယ်။အရင်ပထမအကြိမ်တုန်းကပို့ဆောင်ထားတဲ့9ဦးတွေကအမျိုးသမီးတဦးဟာရောဂါကြောက်ကင်းနေပြီလို့သိရပါတယ်ရှင်။ တနင်္လာနေ့တိုင်းဒဝဲခရိုင်လောင်းလုံမြို့နယ်ပြင်ကျွန်းကျေးရွာအုပ်စုနတ်တွင်ရှောင်ရွာမြင့်ထန်တောင်ပေါ်မှာကဝွန်ရင်ကျေးမှုထွန်းကားတဲ့နေရာတစ်ခုကိုဇန်နဝါရီလ၄ရက်နေ့ကထပ်ပြီးတွေ့ရှိခဲ့တယ်လို့ဒဝဲရှေးဟောင်းသူတွေသည်ဥအောင်မျိုးကပြောပါတယ်။အရင်ကဒဝဲခရိုင်တွင်ဒဝဲမြို့ကြောက်မော်ရက်ွက်ဝဲကြီးတောင်မှာကဝွန်ကြောက်သီးကိုတွေ့ရပြီးလောင်းလုံမြို့နယ်အတွင်းနခန့်တော်က
စတူပါခေါ်ဇေဒီငယ်တို့ကိုတွေ့ရှိထားပါတယ်အခုမြန်ထန်တောင်မှာဂဝန်ဗုဒ္ဓဆင်းသူတော်မြောက်လို့ယူဆရတဲ့ဂဝန်ရုပ်လောင်းတွေနဲ့စတူပါခေါ်ဇေဒီငယ်တွေကိုလည်းထပ်ပြီးတွေ့ရှိရတယ်လို့ဆိုပါတယ်မြန်မာနိုင်ငံမှာဂဝန်မြေကိုမွန်ပြည်နယ်ပဲခူးတိုင်းအေရဝတီတိုင်းတို့မှာအများဆုံးတွေ့ရှိရပြီးတော့ရန်ကုန်တိုင်းတန်လျင်နဲ့ကြောက်တန်းမြို့နယ်ထမလုံပါရကြီးတို့မှာထင်ရှားတဲ့ဂဝန်မြေတွေဖြစ်ပါတယ်ရှင်တက်မတော်အနေနဲ့2020ပြည့်နှစ်မှာငြိမ်းချမ်းရေးလုပ်ငန်းစဉ်တွေပြီးမြောက်အောင်လုပ်နေပေမဲ့နိုင်ငံအုပ်ချုပ်ရေးရန်တရားကိုထိပါနှောက်ယှက်နေတဲ့လက်နက်ကိုင်အဖွဲ့အစည်းတချို့ရဲ့ခေါင်းဆောင်တွေကြောင့်စစ်ရေးနည်းအရာရင်ဆိုင်ဖြေရှင်းနေရတယ်လို့တက်မတော်ကာကွယ်ရေးဦးစီးချုပ်ကပြောဆိုပါတယ်ဇန်နဝါရီလ4ရက်နေ့ကနေပြည်တော်ဇေယျသီရိဗိမာန်မှာလုပ်တဲ့တက်မတော်စွမ်းရည်တက်တီဆိုင်ရာဂုံနူးဆောင်ဒစိမ့်နဲ့လက်မှတ်တွေချိမြင့်တဲ့အခမ်းအနားမှာပြောဆိုခဲ့တာပါတက်မတော်ဟာတိုင်းရင်းသားပြည်သူလူထုရဲ့အကျိုးစီးပွားတစ်ခုတည်းကိုပဲရှေ့ရှုပြီးခေတ်အဆက်ဆက်တောက်လောင်ခဲ့တဲ့လက်နက်ကင်ပဋိပက္ခမိတော့ကိုထာဝရငြိမ်းချမ်းရေးနဲ့အပြီးတိုင်ငြိမ်းသက်နိုင်ရေးဆောင်ရွက်နေတယ်လို့ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကပြောပါတယ်ငြိမ်းချမ်းရေးကိုအမှန်တကယ်ရယူလို့စိတ်နှဲပါတာတွေကြောင့်မလွဲမရှောင်သာပဲစည်ရင်းဤအရာရင်ဆိုင်ဖြည့်ရှင်းနေရတာတွေရှိနေစေဖြစ်တယ်လို့ပြောပါတယ်။နိုင်ငံတော်အစိုးရနဲ့တက်မတော်ကအချင်းချင်းလိုက်ရောတာသဘောထားကြီးကြီးနဲ့တီးခန့်ညှိနှိုင်းတာတွေကိုလစ်လျူရှုပြီးလက်နက်ကိုင်အဖွဲ့အစည်းတချို့ကနိုင်ငံရေးအမျက်ထုတ်ချင်တာပုဂ္ဂလိကအကျိုးစီးပွားကိုရှေ့တန်းတင်ပြီးပဋိပက္ခတွေကိုစတင်ဖန်တီးပြီးတော့နိုင်ငံတော်ရဲ့အချုပ်အခြာအာဏာကိုထိပါစော်ကားနေတယ်လို့လည်းပြောသွားပါတယ်ရှင်။ရှမ်းပြည်နယ်အရှေ့ပိုင်းမိုင်းဆက်မြို့မှာထုတ်ကုန်အဖြစ်နာမည်ကျော်ကြားခဲ့မှုတဲ့ရွှေပြားလိမ်မော်ကိုဒေသခံကမ္ပဏီတစ်ခုဖြစ်တဲ့လွဲ Samsung ကမ္ပဏီကပြည်တွင်းသားမကပြပပို့ကုန်အဖြစ်တင်ပို့နိုင်ရေးရည်ရွယ်ပြီးတော့စိုက်ပျိုးနည်းပညာရယူပြီးပြန်လည်စိုက်ပျိုးနေတယ်လို့ Managing Director ဦးဆိုင်ကောလီကပြောပါတယ်ဒေသခံတွေရဲ့အလောက်ကန်ခွင့်လန်းတွေရရှိလာသလိုစိတ်ပါဝင်စားသူတွေကိုလည်းစိုက်ပျိုးနည်းပညာတွေသင်ယူနိုင်ဖို့စီစဉ်သွားမယ်လို့ဆိုပါတယ်ရွှေပြားလိမ်မော်ကို2016ခုနှစ်ကထိုင်းနိုင်ငံကနေဂိုင်းကူးဆက်မျိုးအနေနဲ့မှာယူတင်သွင်းခဲ့ပြီးစိုက်ခင်းအယောက်တပင်ကို9,000အကုန်ကျခံပြီးပြုစုပြိုးထောင်နဲ့စရိတ်ကတော့9,000လောက်ရှိပါတယ်2020ခုနှစ်အတွင်းစတင်အသီးသီးမှဖြစ်သလိုနည်းပညာအရာထိမ့်သိမ့်မယ်ဆိုရင်တက်တန်း20လောက်အထိစီးပွားဖြစ်ထုတ်လုပ်နိုင်မှာပါအဲ့ဒီရွှေပြားလိမ်မော်ကို1998ခုနှစ်ကမိုင်းဆက်မျိုးမှာစိုက်ပျိုးထုတ်လုပ်ဖြန့်ဖြူးခဲ့ပေမဲ့ဤပညာပြတ်ကျွမ်းနားလည်မှုမရှိတာကြောင့်2005ခုနှစ်လောက်မှာမြို့တုံးရပ်တန့်သွားပါတယ်။အခုတခါဤပညာအကူအညီနဲ့ဒေသရင်းထွက်ကုန်ပုံရိပ်တစ်ခုအဖြစ်အစပြုပြီးပြန်လည်စိုက်ပျိုးနေတာဖြစ်ပါတယ်ရှင်။မကွေးတိုင်းတရက်ခရိုင်မင်းလှမြို့နယ်ရေနံမနယ်မြေရဲစခန်းအပိုင်းနယ်မြေအတွင်းမှာ
တရားမဝင်ရေနံချက်ဖို့တွေကိုဒီဇင်ဘာလ3ရက်နေ့ကဖမ်းဆီးအရေးယူခဲ့တယ်လို့ရေနံမနယ်မြေရဲစခန်းတာဝန်ရှိသူကပြောပါတယ်။တရားမဝင်ရေနံချက်ဖို့တွေနဲ့ရေနံချက်လုပ်နေတယ်လို့သတင်းရလို့တရက်ခရိုင်ရဲတပ်ဖွဲ့တာဝန်ရှိသူတွေနဲ့ပူးပေါင်းအဖွဲ့ဟာရေပေါ်ကျေးရွာရဲ့အရှေ့ဘက်နှစ်မိုင်ခန့်တောအတွင်းမှာဝင်ရောက်ရှာဖွေတဲ့အချိန်မှာအခုလိုဖမ်းဆီးရမိတာဖြစ်တယ်လို့ဆိုပ
ရင်းနှီးမြှုပ်နှံမှုတွေကိုရှင်းလင်းပြီးတော့ရင်းနှံချက်လောက်ရမှာအသုံးပြုတဲ့ဆက်ဆက်ပစ္စည်းတွေနဲ့အတူတရားမဝင်ရင်းနှံချက်လောက်နေတဲ့လူသုံးကိုလည်းဖမ်းဆီးရေးယူခဲ့ပါတယ်။အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးရင်းနှံမှနယ်မြေရဲစခန်းကရင်းနှံနဲ့ရင်းနှံတွဲပစ္စည်းဆိုင်ရာဥပဒေပုံမှန်တွေနဲ့တရားစွဲဆိုသွားမှာဖြစ်တယ်လို့သိရပါတယ်ရှင်။ မွန်ပြည်သက်ပါတီ NMSP ရဲ့စေချိန်မြောက်ညီလာခံကိုရွေးချောင်းပြားရှိပါတီဌာနချုပ်မှာကျင်းပနေပါတယ်။ဇန်နဝါရီလ9ရက်နေ့မှာတော့ပါတီဗဟိုအလုံးမှုဆောင်အဖွဲ့ဝင်တွေဗဟိုကော်မတီဝင်တွေနဲ့အရန်ကော်မတီဝင်တွေကိုအသစ်ပြန်လဲရွေးချယ်လိုက်ပါတယ်။အသစ်ပြန်လဲရွေးချယ်လိုက်တဲ့ဗဟိုအလုံးမှုဆောင်အဖွဲ့မှာတော့ပါတီဥက္ကဋ္ဌအဖြစ်နိုင်ဟန်သာဒုဥက္ကဋ္ဌနိုင်အောင်မင်းအထွေထွေအတွင
ြစ်နိုင်လာရီကောင်နိုင်အင်းမော်နိုင်ပညာလယ်နိုင်အောင်မငေးတို့ကိုရွေးချယ်ခဲ့တယ်လို့မွန်ပြည်သက်ပါတီနဲ့နှီးဆက်တဲ့သတင်းရင်းမြစ်တွေက DVB ကိုပြောပါတယ်။ဒါအပြင်အရင်ဥက္ကဋ္ဌနိုင်ထောမွန်ကိုတော့မွန်ပြည်သက်ပါတီရဲ့ဂုံထူးဆောင်ဥက္ကဋ္ဌအဖြစ်ထားရှိဖို့ဆယ်ချိန်မြောက်ညီလာခံကဆုံးဖြတ်ခဲ့ပါတယ်။မွန်ပြည်သက်ပါတီရဲ့အရင်စစ်ဦးစီးချုပ်နိုင်လာရီကောင်မှတော့စစ်သက်ပြင်းမြောက်သွားလို့စစ်ဦးစီးချုပ်ကနေအနားယူခဲ့ပေမဲ့အရက်ဖက်အုပ်ချုပ်ရေးမှာဗဟိုအလုံးမှုဆောင်အဖွဲ့ဝင်အဖြစ်ပြန်လည်ပါဝင်လာပါတယ်။သုံးနှစ်တကြိမ်ကျင်းပနေတဲ့မွန်ပြည်သက်ပါတီရဲ့ညီလာခံကိုတော့ပြီးခဲ့တဲ့ဒီဇင်ဘာ25ရက်နေ့ကတည်းကစတင်ကျင်းပခဲ့တာဖြစ်ပါတယ်ရှင်။ညောင်လေးပင်ရန်ကုန်ကိုနေ့စဉ်ပြေးဆွဲနေတဲ့မိုးမခခရီးသည်တင်ရင်မီနီဘတ်ရင်တစ်စီးကရင်စီးကပိုတောင်းတဲ့အပြင်ခရီးသည်ကိုကိုရီလက်ရောက်ပြုတ်မှုတာကြောင့်ရင်မောင်းနဲ့ရင်နောက်လိုက်တို့ကိုအရေးယူထားတယ်လို့မြို့နယ်ရင်လုပ်ငန်းများကြီးကြပ်ရေးကော်မတီကပြောပါတယ်။ပဲခူးမြို့ကနေညောင်လေးပင်သွားမဲ့ခရီးသည်ထံကသတ်မှတ်နှုန်းထား1500ထက်900ပိုတောင်းပြီးခရီးသည်ကဈေးနှုန်းများနေတယ်လို့ပြောဆိုတာကြောင့်ခေါင်းကိုထိုးခဲ့တာလို့မြို့နယ်ရင်လုပ်ငန်းများကြီးကြပ်ရေးကော်မတီဥက္ကဋ္ဌဦးအောင်စိုးမိုးကပြောပါတယ်။အထောက်ခံရတဲ့ခရီးသည်ကဇန်နဝါရီလ1ရက်ည9နာရီခွဲမှာညောင်လေးပင်မြို့မှာရဲစခန်းကိုတိုင်ကြားတာလို့ဆိုပါတယ်။မြို့နယ်ရင်လုပ်ငန်းများကြီးကြပ်ရေးကော်မတီကရင်နောက်လိုက်တဲ့ဒရိုင်ဘာကိုမြို့နယ်ရင်လုပ်ငန်းများကြီးကြပ်ရေးကော်မတီဥပဒေအရရင်လိုက်ခွင့်နဲ့ရင်မောင်းခွင့်15ရက်ပိတ်သိမ်းထားတယ်လို့ဦးအောင်စိုးမိုးကပြောပါတယ်ရှင်။မကွေးတိုင်းပေါ့မြို့နယ်တောင်ပိုင်းရောချောင်းတလျှောက်စိုက်ပျိုးထားတဲ့ကျက်သွန်ခင်းတွေဇန်နဝါရီလ5ရက်နေ့မနက်ပိုင်းကချောင်းရီတက်လာပြီးရင်းနှစ်မြုပ်ခဲ့တယ်လို့တောင်သူတွေကပြောပါတယ်။ချင်းပြည်နယ်ဘက်မှာမိုးရွာသွန်းခဲ့လို့ရောချောင်းရီမြင့်တက်ခဲ့ပြီးပေါ့မြို့နယ်အတွင်းနဲ့ရောချောင်းတလျှောက်ဝန်းကျင်မှာစိုက်ပျိုးထားတဲ့စိုက်ခင်းတွေအခုလိုပျက်စီးခဲ့ရတာပါ။လက်ပံလှကျေးရွာတစ်ခုတည်းကကျက်သွန်စိုက်ပျိုးသူ100လောက်ဆုံးရှုံးနေနာခဲ့ရတယ်လို့ဒေသခံတဦးကပြောပါတယ်။ပြစီခဲ့တဲ့ကျက်သွန်ဆိုင်ပမာဏကိုစရင်အတိအကျမသိရသေးပဲအရင်နှစ်တွေကလည်းချင်းပြည်နယ်ဘက်မှာမိုးကောင်းခဲ့ရင်စိုက်ခင်းတွေထိခိုက်တတ်တာရှိပြီးတော့အခုနှစ်မှာကျက်သွန်ဈေးကောင်းတဲ့အတွက်တောင်သူတွေအနေနဲ့ချောင်းရည်စီချောင်းနဲ့အထိလိုက်လံစိုက်ပျိုးခဲ့လို့မထင်မှတ်ပဲမိုးရွာတဲ့အချိန်အနည်းနဲ့အများပြစီမှာဖြစ်တယ်လို့မကွေးတိုင်းစိုက်ပျိုးရေးဦးစီးဌာနတိုင်းဦးစီးမှုကပြောပါတယ်တကယ်လို့ပြစီမှုပမာဏများခဲ့မယ်ဆိုရင်တောင်သူအကျိုးစီးပွားကာကွယ်ပေးရေးဥပဒေအရတောင်သူအခွင့်အရေးအတွက်တင်ပြဆောင်ရွက်ပေးသွားမယ်လို့ဆိုပါတယ်။ပြီးခဲ့တဲ့နှစ်ကလည်းအဲ့ဒီကျေးရွာတွေမှာအချိန်အခါမဟုတ်မိုးရွာသွန်းပြီးရောချောင်းရေတက်လာလို့ကျက်သွန်ခင်းအများအပြားနစ်မြုပ်ပျက်စီးခဲ့ပါတယ်ရှင်။မန္တလေးတိုင်းဝမ်းရွှဲမြို့နယ်သဲတော်မြို့မှာဇန်နဝါရီလ3ရက်နေ့ကနေ9ရက်နေ့အထိ82ကြိမ်မြောက်လွတ်လပ်ရေးနေ့အထိအမှတ်မြမရိုးရာနွားအလှပြိုင်ပွဲကို9ရက်ကြာကျင်းပသွားဖို့ရှိပါတယ်။မြမရိုးရာနွားပြိုင်ပွဲဒလေကိုမပြောက်ပြက်ပဲပုံမထွန်းကားလာအောင်အခုလိုပြုလုပ်ရတာဖြစ်ပြီးနွားပြိုင်ပွဲဝင်သူတွေတစ်နှစ်ထက်တစ်နှစ်ပိုများလာပြီးတော့အခုလိုပြုလုပ်ပေးတာကြောင့်ပြိုင်ပွဲဝင်နွားတွေရဲ့တန်ဖိုးလည်းမြင့်တက်လာတယ်လို့နွားအလှပြိုင်ပွဲကော်မတီဒုဥက္ကဋ္ဌကပြောပါတယ်။အခုနွားပြိုင်ပွဲမှာပြိုင်ပွဲ၄မျိုးကျင်းပတာဖြစ်ပြီးနွားကြီးခြေအသားကြနွားလက်ခြေအသားကြနွားလေးခြေအသားကြနဲ့ဒုံနွားဆိုပြီးကျင်းပတာဖြစ်တယ်လို့ဆိုပါတယ်အခုပြိုင်ပွဲမှာနယ်ပေါင်းစုံကနွားကောင်ရေ66ကောင်လာရောက်ရှင်ပြိုင်ကြသလိုနေ့စဉ်ချင်းမြင့်တဲ့စုချင်းငွေတွေနဲ့အတူနောက်ဆုံးဘောလူပွဲပြိုင်ပွဲမှာတော့ပထမစုတသိန်းဒုတိယစု9000နဲ့တတိယစု5000အပြင်တခြားစုတွေလည်းချင်းမြင့်မှာဖြစ်တယ်လို့သိရပါတယ်ရှင်
ပကိုတိုင်းဖြူမြို့နယ်အတွင်းမှာ2019ခုနှစ်အတွင်းမူရစေဝါဖန်းစီရမိမှုအကျိန်း20ရှိခဲ့ပြီးအရင်နှစ်တွေကထက်ဖန်းစီရမိမှုထက်ဝက်ကျော်မြင့်တက်ခဲ့တယ်လို့ဖြူမြို့နယ်ရတပ်ဖွဲ့မှုယုံတာဝန်ရှိသူကပြောပါတယ်ဖြူမြို့နယ်အတွင်း2019ခုနှစ်တုန်းကမူရစေဝါဖန်းစီရမိမှု2ကျိန်နဲ့2018ခုနှစ်မှာ9ကျိန်ဖန်းစီရမိခဲ့တာပါ2019ခုနှစ်အတွင်းဖန်းစီရမိမှုအကျိန်း20မှာ ဖြူမြို့မှာရဲစခန်းအပိုင်မှာ15မှုရှိခဲ့ပြီးဇယဝတီနယ်မြေရဲတပ်ဖွဲ့စခန်းအပိုင်မှာ၄မှုကညွတ်ကွင်းနယ်မြေရဲတပ်ဖွဲ့စခန်းအပိုင်မှာ၃မှုဖြစ်ပါတယ်ဖြူမြို့နယ်အတွင်းမူရစေဝါမှုနဲ့ဖန်းစီရမိသူအများစုမှာလူငယ်နဲ့လူလတ်ပိုင်းတွင်ပါဝင်နေပြီးတော့မူရစေဝါနယ်ပတ်သက်လို့ဖြူမြို့နယ်တွင်ပညာပေးဟောပြောမှုတွေပို့ပြီးလှုံ့ဆော်နေရတယ်လို့မြို့နယ်ရဲတပ်ဖွဲ့မှရဲမှုအော
Pansy Yami Muga, Miazon Pipare, Pansy Yami Durego, the Aswes or Murigo, Conasangayagai Nonjo, Pulo Tapi Bilo Lepio Varishin. ဆာရေးဆရာကဗျာဆရာနဲ့စာပေမိတ်ဆွေများရဲ့လွတ်လပ်ရေးနဲ့အထိတ်အမှတ်တွဲဆုံပွဲကိုရန်ကုန်မြို့မြကျွန်းနာပန်းချံတွင်မှာရှိတဲ့ခိုင်လီစားတောက်ဆိုင်မှာဇန်နဝါရီ၄ရက်နေ့ညပိုင်းကပြုလုပ်ခဲ့ပါတယ်ဒီတွဲဆုံပွဲကိုနိုင်ငံရေးလှုပ်ရှားမှုနဲ့ထောင်ဒဏ်ကြခံခဲ့ရတဲ့ဆာရေးဆရာတွေတသက်တကြုံပို့ခံခဲ့ရတဲ့ဆာရေးဆရာတွေနဲ့ကဗျာဆရာတွေပူးပေါင်းကျင်းပကြတာပါအခုလိ
ဒီလိုပွဲတွေနှစ်စဉ်ကျင်းပနိုင်ဖို့ဒီပွဲမှာပါဝင်ကြတဲ့ဆိုင်ရစီယာတွေကစူပေါင်းငွေကြေးအင်အားနဲ့ကျင်းပခဲ့ကြတာလို့ဆိုင်ရစီယာထက်မြက်ကပြောပါတယ်အခုလိုတွဲဆောင်ပွဲကိုနှစ်စဉ်ကျင်းပနိုင်အောင်လက်ဆင့်ကမ်းတာဝန်ယူကြဖို့ကိုလည်းဆိုင်ရစီယာထက်မြက်ကတိုက်တွန်းပြောကြားသွားပါတယ်ဒီနှစ်ကျင်းပတဲ့ပွဲကိုတော့ဆိုင်ရစီယာကပြားဆရာရှေ့နေဒါရိုက်တာနဲ့တေးရေးဆရာအပ
ခုနှစ်ဆက်နှစ်မြောက်လွတ်လပ်ရေးနေ့အထိမ်းအမှန်မြမရိုးရလေးလောပြိုင်ပွဲကိုမွန်ပြည်နယ်ရေးမြို့ရှေးဟောင်းကျုံတော်ကြီးမှာဇန်နဝါရီလ2ရက်နေ့ကနေ4ရက်နေ့အထိစစ်စီကားကားကျင်းပခဲ့ကြပါတယ်။မြို့ပေါ်ရက်ွက်နဲ့ကြေးဝါတွေကပြိုင်ပွဲဝင်လှေလောအသင်း12တင်းကအောက်စုပတ်လေကိုဇန်နဝါရီလ2ရက်နေ့ကရှင်ပြိုင်ခဲ့ကြပြီးတော့လွတ်လပ်ရေးနေ့မှာရန်ကြီးအောင်ရက်ွက်အသင်းနဲ့အောင
ပြေခုံပြပိုက်ကြော်ချင်းစားတဲ့တခြားအကစားနည်းတွေလည်းကျင်းပခဲ့ကြပါရဲ့ရှင်။